ဒီမှာကိုယ့်ရဲ့အတွင်အပီးတိစောက်ခဲ့တဲ့ယာယီဆေးရုံကိုစတင်ဖွင့်လှစ်နိုင်ခဲ့ပြီလို့သိရပါတယ်ပုံမှန်ဆိုရင်တော့ဆေးရုံသစ်ဖွင့်လှစ်မှုအခမ်းအနားတစ်ခုကျင်းပလေရှိတယ်ဆိုပေမဲ့ COVID-19ရောဂါကူးစက်မှုတွေအရှိန်မြင့်နေတဲ့အချိန်မှာလူစုလူဝေးကိုမဖြစ်စေချင်တာကြောင့်ဖွင့်ပွဲကိုတိုးတိုးသိသိပြီးဆုံးစေခဲ့တာပါ တော်ဝင်မိသားစုရဲ့မင်းသားကြီးချားစ်ကဧပြီလ3ရက်နေ့မှာဗီဒီယိုကောကနေပြီးဆေးရုံသစ်ဖွင့်လှစ်နိုင်မှုကိုချီးကျူးဂုဏ်ပြုစကားပြောကြားခဲ့ပါတယ်။ကိုဗစ်-19အဆောက်အအုံရောဂါကူးစက်မှုတွေအရှိန်မြင့်လာတဲ့နောက်လန်ဒန်မြို့မှာအမျိုးသားကျန်းမာရေးဌာနရဲ့နိုင်တင်ကေးယာယီဆေးရုံသစ်ကိုအလင်းအမြန်မဲ့တည်ဆောက်တာပါ။အိတ်ဆဲလန်ဒန်ကွန်ဖရင့်စင်တာမှာတည်ဆောက်ထားတဲ့ယာယီဆေးရုံမှာတော့အ